မင်္ဂလာပါပရိသတ်ကြီးရှင်ဒီကနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းဝါတွေကတော့ရှူအန်အနေနဲ့ဘာကြောင့်အန်ယူဂျီကိုအတိအမှတ်ပြုပြီးစစ်ကောင်စီကိုညှင်းပယ်တင်တာလဲဆိုတဲ့သတင်းကောင်းစင်တဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကြောင်းဝါတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မြန်မာနိုင်ငံရှိပြည်သူ55တန်း၏ဘဝများကိုကြီးကြီးမားမားအကျိုးသက်ရောက်မှုဖြစ်စေမဲ့ဆုံးဖြတ်ချက်တစ်ခုကိုလာမယ့်ကမ္ဘာကုလသမဂ္ဂအထွေထွေညီလာခံမှာစဉ်းစားဆုံးဖြတ်ရတော့မှာဖြစ်ပါတယ်။ကုလသမဂ္ဂ၏ခရီးတန်ရှယ်ကော်မတီအနေဖြင့်အာဏာသိမ်းစစ်ကောင်စီကိုလက်ခံမည်လားအမျိုးသားညီညွတ်ရေးအစိုးရကိုလက်ခံမည်လားဆိုသည်ကိုအခြေအတင်ဆွေးနွေးကြမည်ဖြစ်သည်။ဥပဒေရေးရာပညာရှင်များဖြစ်တဲ့ကျွန်ုပ်တို့အနေဖြင့်ဆရာနာရှင်မှတင်သွင်းတဲ့ကုလကိုယ်စားလှယ်ကိုပယ်ချရန်ကြံပြုပါတယ်။မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့လူ့အခွင့်အရေးချိုးဖောက်မှုများအပေါ်ကုလအထူးကိုယ်စားလှယ်အစဉ်ခံချက်များအရမြန်မာဆရာနာရှင်များသည်ပြည်သူများအပေါ်ကိုရာဇဝတ်မှုများကျူးလွန်နေခြင်းဖြစ်သည်။လူပေါင်း1000ကျော်တပ်ဖြတ်ခံရပြီးပြည်သူများမှဆန္ဒပြုရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်များအပါအဝင်လူပေါင်း6000ကျော်အကြမ်းဖက်ဖမ်းဆီးခံရ၍ဖမ်းဆီးခံရသူများစွာစစ်ကြောရေးတွင်ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံကြသည်စစ်ပွဲများကြောင့်ပြည်သူပေါင်း2,300,000ကျော်စစ်ပေးရှောင်နေကြသည်မြန်မာနိုင်ငံသည်ပုံမဆိုးရလာတဲ့ကိုဗစ်ကပ်ဘေးရောဂါကိုလည်းကြုံတွေ့နေရပြီးအကျပ်အတည်းများစွာရင်ဆိုင်နေရခြင်းဖြစ်သည်ရွှေအနေဖြင့်ဆရာနာရှင်မအဆိုပြုတင်သွင်းတဲ့ကုလကိုယ်စားလှယ်ကိုရွေးချယ်လိုက်ပါကမြန်မာနိုင်ငံအတွင်းဖိနှိပ်မှုများဆက်လက်ပြုလုပ်နိုင်ရင်မိစိမ့်ပြလိုက်တဲ့ကဲ့သို့ဖြစ်နိုင်ပြီးနိုင်ငံတကာနှင့်ဒေသအတွင်းဖြန့်ဖြေးကြိုးပမ်းမှုများကိုထိခိုက်စေမည်ဖြစ်သည်အခြားတစ်ဖက်တွင်အန်ယူဂျီကုလအမြဲတမ်းကိုယ်စားလှယ်ကိုလက်ခံလိုက်ခြင်းသည်ရွှေအနေဖြင့်ဒီမိုကရေစီနှင့်လူ့အခွင့်အရေးအတွက်ထောက်ခံကြောင်းပြသရာရောက်ပြီးမြန်မာအရေးကိုငြိမ်းချမ်းစွာတွဲဆောင်ဆွေးနွေးညှိနှိုင်းခွင့်ရရှိနိုင်မည်ဖြစ်သည်ယူအန်ထွေထွေညီလာခံမှာပြီးခဲ့တဲ့နှစ်30အတွင်းဒီမိုကရေစီအရရွေးကောက်ထားတဲ့အစိုးရကိုဖြုတ်ချ၍နိုင်ငံကိုအာဏာလုယူတဲ့အဖွဲ့အစည်းများမှာတင်သွင်းတဲ့ကိုယ်စားလှယ်များကိုဒီဇိုင်းမဲ့ပယ်ချခဲ့ပြီးဖြစ်သည်။ထို့အပြင်ထွေထွေညီလာခံမှာနိုင်ငံတကာအတွင်းတနိုင်ငံလုံးအတိုင်းအတာဖြင့်ထိထိရောက်ရောက်ချုပ်ကိုင်နိုင်မှုမရှိသေးသောအစိုးရအဖွဲ့အစည်းများမှာတင်သွင်းတဲ့ကိုယ်စားလှယ်များကိုလက်ခံခဲ့ခြင်းများလည်းရှိခဲ့သည်။ NUG ကိုရည်ညွှန်းသည်ဟုယူဆပါတယ်။ဆရာနာရှင်ရောအန်ယူဂျီရောနှစ်ဖက်စလုံးမှမြန်မာတနိုင်ငံလုံးအားထိထိရောက်ရောက်မထိန်ချုံနိုင်သေးတော့လေတိုင်းသားလူမျိုးများမှထောက်ခံထားတဲ့အန်ယူဂျီသည်စစ်ကောင်စီတပ်ပို့၍နိုင်ငံကိုထိထိရောက်ရောက်ထိန်ချုံနိုင်နေခြင်းဖြစ်သည်အန်ယူဂျီအနေဖြင့်ရပ်ဖက်အဖွဲ့အစည်းများငြိမ်းချမ်းစွာအာဏာဖီဆန်ပုံကံမိုးစီဒန်မုံမှန်တွေပါဝင်သူများတိုင်းသားများကိုယ်စားလှယ်များနှင့်လည်းနိကကပူပေါင်းလှုံ့ဆော်လျက်ရှိသည်တွေ့ပြင်းဆရာရှင်လက်မှပြည်သူကိုကာကွယ်ရန်အတွက်ပြည်သူ့ကာကွယ်တပ်ဖွဲ့ PDF များကိုလည်းဖွဲ့စည်းခဲ့ပြီး PDF မှသည် Federal Union Army Federal ပြည်ထောင်စုတပ်မတော်ကိုတည်ထောင်ရန်ပြင်ဆင်ဆောင်ရွက်နေခြင်းဖြစ်သည်အရေးကြီးဆုံးအနေဖြင့် NUG ကိုစားပြုကိုလောက်ကိုယ်စားလှယ်ကိုရွေးချယ်ခြင်းသည် UN အနေဖြင့်မြန်မာပြည်သူပြည်သားများခံစားနေရတဲ့ဒုက္ခများကိုမလျော်ပဲ၎င်းတို့နှင့်အတူရည်တည်ကြောင်းပြသရလေရောက်မည်ဖြစ်သည်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းရင်းကြောင်းများကတော့ပြည်သူလူထုကိုကာကွယ်နိုင်ရေးမိမိတို့အားတရားဝင်စွာအဖြစ်အသိမှတ်ပြုပေးရန် NUG ဆိုကနိုင်ငံတကာကိုတောင်းဆိုအာဏာသိမ်းစစ်ကောင်စီရဲ့ကြမ်းဖက်မှုများမှာမြန်မာပြည်သူလူထုကိုကာကွယ်ပေးနိုင်ရန်အတွက်မိမိတို့ဟာပြည်သူလူထုကရွေးချယ်တင်မြှောက်ခဲ့တဲ့တရားဝင်အစိုးရတရအနေဖြင့်အသိမှတ်ပြုပေးရန်နိုင်ငံတကာအတိုင်းဝိုင်းကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကယနေ့တောင်းဆိုလိုက်ကြောင်းသိရပါတယ်။အမျိုးသားညီညွတ်ရေးအစိုးရကိုပြည်သူလူထုကရွေးချယ်တင်မြှောက်ခဲ့တဲ့တရားဝင်အစိုးရတရအနေဖြင့်အသိမှတ်ပြုပေးရန်နိုင်ငံတကာအတိုင်းဝိုင်းကိုလည်းထပ်မံတိုက်တွန်းပါတယ်။သို့မှသာအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်မြန်မာပြည်သူလူထု၏တောင်းဆိုမှုကိုလေးစားလိုက်နာပြီးစကောင်စီ၏အကြမ်းဖက်မှုများကိုအကာအကွယ်ပေးရမယ့်လိုအပ်ချက်ကိုတုံ့ပြန်ဆောင်ရွက်ပေးနိုင်မည်ဖြစ်သည်အမျိုးသားညီညွတ်ရေးအစိုးရသည်ပြည်သူများကိုအကာအကွယ်ပေးရမည်တာဝန်ဝတ္တရားနှင့်အခွင့်အရေးများအကောင်းစွာအသိမှတ်ပြုလက်ခံထားပါတယ်လို့ NUG အစိုးရကထုတ်ပြန်သည်ထို့အပြင်စကောင်စီတပ်ဖွဲ့ဝင်များအနေဖြင့်မိမိတို့တာဝန်များကိုဆုံးခွာ၍ပြည်သူ့ကာကွယ်ရေးတပ်များတိုင်းသားလက်နက်ကိုင်တော်လှန်အင်အားစုများနှင့်ပူးပေါင်းရန်အခွင့်အရေးရှိကြောင်းထို့သောပူးပေါင်းလာသူများနှင့်၎င်းတို့၏မိသားစုများ၏လုံခြုံရေးကိုအာမခံပြီးတာဝန်ဆက်လက်ထမ်းဆောင်လိုပါကလည်းစီမံဆောင်ရွက်ပေးမည်ဖြစ်ကြောင်းထုတ်ပြန်ချက်တွင်ပါရှိပါတယ်။ NUG ဆိုသည်နိုင်ငံတကာရာဇဝတ်တရားရုံး၏တရားစီရင်ပိုင်ခွင့်အာဏာကိုလက်ခံထားပြီးမြန်မာပြည်တွင်းရှိသက်ဆိုင်သူအလုံးမိမိတို့လုပ်ရများအတွက်ရောမသဘောတူညီချက်နှင့်အညီတာဝန်ခံရမည်ဖြစ်ကြောင်းကြေညာချက်တွင်ဖော်ပြသည်ပြည်သူ့ကာကွယ်တပ်ဖွဲ့များသည်အနာဂတ်တွင်အကောင့်ထဲပေါ်မြင့်လုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲရေးနှင့်နိုင်ငံတကာဥပဒေကိုလေးစားလိုက်နာတဲ့ပြည်သူလူထုကိုကာကွယ်တဲ့ Federal တပ်မတော်ဖွဲ့စည်းရေးတွင်အရေးကြီးတဲ့အခမ်းအနားမှပါဝင်မည်ဖြစ်ပြီးအနာဂတ် Federal Democracy ပြည်ထောင်စု၏အရတောင်းချုပ်မှုအောက်တွင်အမှုထမ်းမည်ဖြစ်တယ်လို့ NUG ကဆိုသည်အကြမ်းဖက်မှုများ၏တရားခံဖြစ်တဲ့အာဏာရှင်စစ်ကောင်စီအားအမြင့်ပြတ်ခုခံတွန်းလှန်သွားရတဲ့ပြည်သူလူထုအလုံး၏ညီမျှမှုလွတ်လပ်မှုအလုံးပါဝင်မှုနှင့်ဒီမိုကရေစီအခွင့်အရေးများအားအပြည့်အဝ
ကာကွယ်ဆောင်ရှောက်မည်ငြိမ်းချမ်းသောဖက်ဒရယ်ဒီမိုကရေစီပြည်အောင်စုတည်ဆောက်ရန်အတွက်ပြည်သူတရလုံးကစည်းလုံးညီညွတ်စွာဖြင့် NUG အစိုးရနှင့်ပူးပေါင်းဆောင်ရွက်ကြရန်တိုက်တွန်းကြောင်းရေးသားထားပါရယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဒေါအောင်ဆန်းစုကြည်ကောင်းမှု၍ကောင်းကောင်းစကားမပြောနိုင်ကိုဗစ်ကာလကရောဂါများကြောင့်စစ်ကောင်စီကရုံးများပိတ်ထားရရင်တရားရုံးများလည်းပါဝင်သဖြင့်အမှုမစစ်စင်နိုင်မဲ့တလားခွဲခန့်ရှိနေပြီဖြစ်ရာရှင်တွေတွင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အမှုကိုရုံးဖွင့်စစ်ဆေးခဲ့တော်လဲဒေါအောင်ဆန်းစုကြည်မှကျန်းမာရေးမကောင်းသဖြင့်အမှုကိုစစ်ဆေးနိုင်ခြင်းမရှိကြောင်းသိရပါတယ်တရားလွှတ်တော်ရှင်တွေတအုပ်ကတရားရုံးကိုအလာမှာကောင်းမှုလာတဲ့အတွက်ကောင်းကောင်းစကားမပြောနိုင်မှုမထိုင်နိုင်မှုပေါ့အမှုနဲ့ပတ်သက်တာတွေကိုလည်းမနှက်ပြန်ကြားမပြောမယ်ခွင့်တင်ပေးပါဆိုလို့ခွင့်တင်ပြီးပြန်သွားပါတယ်အဲ့ဒါတွေကြောင့်ဒီကနေ့အမှုမစစ်ဖြစ်ဖို့ဟုဆိုပါတယ်ဒေါအောင်ဆန်းစုကြည်မှခွင့်တင်သဖြင့်အမှုမစစ်တော့လဲသမရဦးဝင်းမြင့်ကိုမို့တရားရုံးထုတ်စစ်ဆေးခဲ့ကြောင်းတရားလိုပြသက်သေရဲ့ဖြစ်တပြေကုန်းရုပ်ကွက်မှရှားမှုတအုပ်ကိုစစ်ဆေးခဲ့ကြောင်းသိရပါတယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုမန္တလေးမြို့၌အဂရိမှုများထပ်တိုးထားတဲ့အပြင်ရာဇသက်ကြီးဥပဒေပုံမှန်905သဘောဘေးပုံမှန်များအစိုးရလှုပ်ဝက်ချက်ဥပဒေပုံပေါင်းသွင်းကဥပဒေစသွေးဥပဒေတို့ဖြင့်စတဲ့ပုံမှန်များစွာတက်အရေးယူထားပါတယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းများကတော့ AYA ဘဏ်မှငွေသေးကအင်တာကော်မျိုးအနီးဓမြတိုက်ခန့်ရ၍7,400,000ကျော်ပါတော့ပုဂ္ဂလိကဘဏ်တစ်ခုဖြစ်တဲ့ ARA ဘဏ်၏ငွေများသည်ဆောင်လာတဲ့ကားကိုအင်တာကော်အနီးတွင်ရှင်ထင်းရအယောင်ဆောင်၍ဒီကနေ့နေ့လယ်ပိုင်းကဓမြတိုက်မှုဖြစ်ပွားခဲ့ရာအဆိုပါဖြစ်စဉ်အတွင်းငွေ7,400,000ကျော်ပါသွားကြောင်းသိရပါတယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်၍ရန်ကုန်တိုင်းရဲတပ်ဖွဲ့ဝင်တအုပ်မှအတည်ပြုထားပြီးရဲတပ်ဖွဲ့ကလိုက်လံစုံစမ်းနေပါတယ်မကြသေးမီလာပိုင်းအတွင်းမှာလည်းရှန်ဟောအပါအဝင်အခြားပြည်နယ်တိုင်းများအတွင်းလည်းဗန်ဒမြတိုက်မှုများဆက်တိုက်ဆိုသလိုဖြစ်ကသိန်းတစ်ထောင်ဝန်းကျင်သာတိုက်ယူမှုအပေါ်ဝေဖန်မှုများမြင့်တက်ခဲ့ပြီးရခုဓမြတိုက်မှုမှာတော့3,400,000ကျော်ပါသွားကြောင်းသိရှိရ၍ဓမြတိုက်မှုအားတမှုမှဖမ်းဆီးရမိခြင်းမရှိသေးကြောင်းသိရှိရပါတယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့မြင်းချံတွင်ကျမ်းမဲစကောင်စီတပ်မိုင်းဆွဲတိုက်ခိုက်ခင်ရ၍6ဦးသေဆုံးရှင်နေ့စက်တင်ဘာလ23ရက်နေ့ညနေ4:45မိနစ်အချိန်ခန့်မြင်းချံမြို့နယ်ရုံထိုးထိန်မန်းလမ်းမပေါ်အကျမ်းမဲစကောင်စီတပ်10ဦးမှစိုက်ကင်5စီးဖြင့်ကင်းလှည့်နေစဉ်မိုင်းခွဲတိုက်ခိုက်ခင်ရကြောင်းသိရပါတယ်ရှင်မိုင်းဆွဲတိုက်ခိုက်ခင်ရသဖြင့်အကျမ်းမဲစကောင်စီတပ်ပတ်မှစိုက်က3စီးထိပြီးတပ်သား6ဦးသေဆုံးကြောင်း0ပြောက်ကြားတပ်ဖွဲ့မှထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့ကနေနယ်ကဝင်မနာနယ်မြေရဲစကန်တိုက်ပွဲစစ်တပ်ဘက်ကရဟရင်တွေအုံပြုစကိုင်းတိုင်းရဲမပင်ခရိုင်ကနေမြို့နယ်ချင်းတွင်းမြစ်တစ်ဖက်ကဝင်မနာနယ်မြေရဲကိုရှခုလာ17ရက်နေ့နဲ့12ရက်နေ့နေ့ကင်းပိုင်းကဝင်ရောက်တိုက်ခိုက်တာတွေရှိခဲ့ပြီးတိုက်ခိုက်တဲ့အဖွဲ့ဘက်ကလူရန်1000ဝန်းကျင်ရှိတဲ့အတွက်လေကြောင်းကနေရဟရင်တွေနဲ့တိုက်ခိုက်ခဲ့တယ်လို့ကနေဒေသခံတွေရဲ့ပြပြချက်အရသိရပါတယ်17ရက်နေ့ရာသီဥတုမကောင်းမိုးရွာတော့ပြစ်ခတ်တာတွေအချိန်ကြာကြာမဖြစ်လိုက်ဘူးမနေ့ကတော့မနက်8နာရီလောက်မှတစ်ချိန်ဖြစ်တယ်ရဲစကန်ကိုဝိုင်းတိုက်တဲ့သူလူ300လောက်ပဲရှိတယ်အထက်ကစာတင်ကျောင်းထဲမှာလူပြန်စုတော့နေကင်း12နာရီလောက်မှလူ900လောက်ဖြစ်ပြီးစနစ်ခွဲမှာပြန်ပြေးကြတယ်နှစ်ဖက်ပြစ်ခဲ့ချိန်တနာရီလောက်ကြာမှဝင်မနာရွာဘက်ကိုရှဟရင်တစီရောက်လာပြီးလေကြောင်းကနေပြစ်တယ်အဲအချိန်မှာရဲစကန်ကိုဝိုင်းထားတဲ့လူတွေက1000ကျော်လောက်ရှိနေပြီးနှစ်ဖက်ပြစ်ခဲ့တာတွေအချိန်အရန်ကောင်းနေတဲ့အချိန်နောက်ထပ်ရှဟရင်တစီရောက်ရှိလာပြီးထောက်ကြံအောင်ရွာပဲဆင်းပြီးလူနဲ့လက်နက်တွေလာဖြစ်ရတဲ့နဲ့ရဲစကန်ဝိုင်းထားတဲ့လူတွေဟာပြန်ဆုတ်သွားတယ်လို့ရွာခံတယောက်ကပြောပါတယ်ဒါအပြင်ကနေမြို့နယ်ကောင်စီရုံးတာဝန်ရှိသူတအုပ်ပြေကြတာကဝန်မနာနယ်မြေရဲစကန်ကိုလူ1000ဝန်းကျင်ကစခန်းရဲ့၄ဘက်၄နေရာကနေဝိုင်းပြီးလက်နက်ငယ်တွေလက်လုံးစိန်မြောင်းတွေနဲ့ပြစ်တာရှိတယ်ကြာဆုံးမှုမရှိဘူးလို့ပြောပါတယ်အဲတိုက်ခိုက်မှုမှာတစ်ပတ်ထိကတင်ရရသူအချို့ရှိရလို့ကြားသိရပေမယ့်လူဘလောက်ထိကတင်ဆွဲအရေးအတွက်ကိုတော့ VON ကအတည်ပြုနေဆဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့လုံလဲတိုက်ပွဲကြောင့်ချင်းပြည်နယ်မှာအိန္ဒိယဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်သူစစ်ဘေးဒုက္ခသည်ဦးရေ1500နီးပါးရှိချင်းပြည်နယ်ထနလန်မြို့နယ်အတွင်းရှိလုံလက်တက်စကန်ကိုတင်ပိုက်တဲ့စစ်ကောင်စီနဲ့ CNA CDF ထနလန်တို့တိုက်ပွဲကြောင့်ချင်းပြည်နယ်မှာအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်အတွင်းသို့ထွက်ပြေးတိမ်းရှောင်တဲ့စစ်ဘေးဒုက္ခသည်မှာစက်တင်ဘာလ23ရက်နေ့အထိ1392ဦးရှိပြီဖြစ်သည်ချင်းပြည်နယ်သွေးပီမဲဆန္ဒနယ်မှာရွှေကောက်ပင်ဥပဒေလွှတ်တော်အမတ်ဒေါက်တာ
အာလာထန်လန်နာကဒုက္ခသည်များအခြေအနေကိုကွင်းစင်လေ့လာခဲ့သည်မြန်မာနိုင်ငံမှာစစ်ရှောင်းထွက်ပြေးလာတဲ့သွေးချင်းကြီးကိုမောင်နှမများစားစရာတောက်စရာမဲ့ဘဝနဲ့နေရမယ့်အဖြစ်မျိုးကိုလုံးဝအဖြစ်ခံမှာမဟုတ်ဘူးဟု၎င်းကပြောကြားခဲ့သည်၎င်းကစစ်ပေးရှောင်များအတွက်စံစီနဲ့ပဲများအပြင်ယာယီအိမ်ဆောက်လုပ်နေထိုင်ရန်အတွက်မိုးကများလည်းထောက်ပံ့ကူညီပေးခဲ့ကြောင်းသိရပါတယ်အိန္ဒိယမြန်မာနယ်စပ်တွင်တည်ရှိတဲ့ချင်းပြည်နယ်ထနလန်မြို့နယ်လုံလဲကြီးဝါတွင်ချင်းမြို့သားတမတော် CNA ထနလန် CDF တို့ပူးပေါင်းတက်နဲ့စစ်ကောင်စီတပ်တို့စက်တင်ဘာလ17ရက်နေ့နဲ့12ရက်နေ့များတွင်တိုက်ပွဲများဖြစ်ပွားနေတဲ့အတွက်စစ်ရှောင်လာသူပုံများလာနေခြင်းဖြစ်သည်စစ်ကောင်စီဘက်မှချက်လျင်ဖြင့်ပုံချက်တိုက်ခိုက်မှုများဖြစ်ပွားပြီးတဲ့နောက်လုံလန်းကြေးရွာနှင့်အနီးနားကြေးရွာများမှာပြည်သူများသည်တစ်ဖက်နိုင်ငံမီဇိုရမ်ပြည်နယ်တည်းရှိကြေးရွာများသို့ထွက်ပြေးတိမ်းရှောင်နေကြပါသည်